بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين رب اشرح لي صدري ويسر لي أمري واحلل عقدة من لساني يفقه قولي أما بعد تليزا تشيكين يوري أبارو ميباميا نيكو مرماميا كميا Assalamu alaikum wa rahmatullahi wa barakatuh. Alhamdulillahi rabbil alamin. Uzabata ma jano ro jije meme ro mu ro Allahu shime a chin mon thopana Jesus pyu chin go yu so ba re alhamdulillah. Allahu shime i mahagina ro phin din ni jano ro ta phan pyan le pi ro song dei khwin ya ja pyan bi alhamdulillah.တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကဟာဒီသ်တော်မှာမိန့်ကြားတော်မူထားပါတယ်။အလ္လာဟ်ရာဆူလူဆလ္လာလာဟူအလัยဟီဝဆလမ်မန်ယူရီဒီလာဟူဘီဟီခိုင်ရန်ယူဖကီဟူဖီဒီနီ။အလ္လာဟ်ရှင်မေဒီမိတုအတွက်ကောင်းကျိုးကိုအလိုတော်ရှိပြီဆိုလို့ရှိရင်ထိုတုကိုအလ္လာဟ်ရှင်မေကအဒီန်အလ္လာဟ်ရှင်မေရဲ့တာသနာနဲ့ပတ်သက်တဲ့အသိပညာကိုနားလည်သဘောပေါက်မှုချင့်မြင့်တော်မူတယ်။အယ်ဟမ်ဒူလီလာအော်အလ္လာဟ်ရှမေတာဒနာမအရေးကြီးဆုံးဖြစ်တဲ့အသိပညာတစ်ခုကတော့အတောဟီဒ်အလ်အီမန်ယုံကြည်မှုအလ္လာဟ်ရှမေတဘာတိတာလင်ခါဝူကုကွယ်မှုခံတဲ့တော်မူကြောင်းကိုယုံကြည်ပြီးတကာလဒီအီမန်နဲ့ဆက်နွယ်နေတဲ့ယုံကြည်မှုများကုရ်အန်နဲ့ဟာဒီသ်မှာဆင့်မြန်လာရှိတဲ့ယုံကြည်မှုအချက်များကိုယုံကြည်ခြင်းပဲဖြစ်ပါတယ်ဒါအလွန်များမှအရေးကြီးတယ်ကျွန်တော်တို့မွတ်စလင်မုအ်မင်တူတယောက်စစ်မှန်တဲ့မွတ်စလင်မုအ်မင်တူတယောက်ဖြစ်ဖို့ရာကျွန်တော်တို့ယုံကြည်မှုမှန်ကန်မှုအရေးကြီးတယ်ယုံကြည်မှုမှန်ကန်တယ်ဆိုတာဘာကိုဆိုလိုတာလဲဆိုလို့ရှိရင်ကုရ်အန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ဟူအရှင်မဲ့မိန့်ကြားတော်မူထားဒီအတိုင်အလ္လာဟ်ရှင်မဲ့ကတမန်တော်မူဟမ်မဒ်ဆလ္လာလဟူအလัยဟီဝါဆလမ်ကိုဆီလူဘီတမန်တော်ထံသို့ဂျီဘရီအလัยဆလမ်အားဆီလူဘီတော်ပို့ချတဲ့အမိန့်တော်ဟာဒီသ်မှပေါ်ပြထားတဲ့ယုံကြည်မှုများကိုကျွန်တော်တို့ကယုံကြည်မှုယုံကြည်မှဒါလင်းစစ်မှန်တဲ့မုအ်မင်ယုံကြည်တော်သူများဖြစ်ကြမှာဖြစ်ပါတယ်အဲ့တော့ယုံကြည်မှုဒီတစ်ပင်တစ်ပင်ရဲ့အမြင့်နဲ့တူတယ်နော်ကျွန်တော်တို့ယုံကြည်မှုဒီအစ္စလာမ်ဒါနာမန်နိုင်ငံရဲ့ရှိတယ်ဒီမန်နိုင်ငံရဲ့မှာပထမမန်နိုင်ဒီလာအီလာဟအီလလာမုဟမ္မဒွန်ရာဆူလူလာအရှဟဒူအလ္လာအီလာဟအီလလာအာရှဒူအန်နမုဟမ္မဒန်ရာဆူလူလာဒါအစ္စလာမ်နာနဲ့ယုံကြည်မှုမှန်တယ်ဒါအခြေခံအုံမြစ်ပဲပြီးတော့ဒုတိယမှန်တယ်တတိယမှန်တယ်သတုဒ္ဓမှန်တယ်ပိစမမှန်တယ်ဖြစ်တဲ့ငါးကျင့်ဥပုချင်းဇကာပေးဆောင်ခြင်းရမဒါန်ဥပုသီလဆောင်တင်ခြင်းနဲ့ဟတ်ပြုခြင်းဒီဤယုံကြည်မှုအပေါ်မှာအခြေပြုထားတဲ့အခွဲဖူရူလို့ခေါ်တယ်ယုံကြည်မှုဒီအူဆူလူဒီန်အဟ်ကမ်ဖူရူဒီကျန်ရှိတဲ့မန်နိုင်များဒီဖူရူဒီန်လို့ခေါ်တယ်အစ္စလာမ်ဒါနာရဲ့အခွဲအကိုင်းအလက်များလို့ခေါ်တယ်အဲ့တော့တစ်ပင်တစ်ပင်ကဲ့သို့ပဲအမြစ်က6တွေ့ပြီးတော့တည်ဆုံးသွားပြီဆိုလို့ရှိရင်အဲ့ဒီတစ်ပင်ကြီးရဲ့နော်ပင်စီရောတစ်ကိုင်းရောအပွင့်ရောအတိတွေအားလုံး6တွေ့ပြီးတော့ပြိုလဲသွားမှာဖြစ်တယ်ပျက်စီးသွားမှာဖြစ်တယ်ဆိုလိုတာကအဲ့တော့ယုံကြည်မှုကအဓိကတစ်ပင်တစ်ပင်ရဲ့အမြစ်ဒီနော်အဲ့ဒီတစ်ပင်ရဲ့ရှင်တန်ဖို့ရတော့အဓိကဖြစ်တယ်လို့ကျွန်တော်တို့မုအ်မင်မွတ်စလင်တူတယောက်တွေယုံကြည်မှုဒီကျွန်တော်တို့ရဲ့အလ်အီဘာဒတ်ကျွန်တော်တို့ပြုလုပ်တဲ့အလ္လာဟ်ရှမေအခါကိုကုက္ကမှုပြုလုပ်တဲ့အစ္စလာမ်နာနာရဲ့ဒီအကိုင်းအခတ်တွေမှန်ကန်ဖို့ရတော့ယုံကြည်မှုမှန်ကန်ရမှာဖြစ်တယ်ယုံကြည်မှုမှန်ကန်မှန်ကန်ရင်အဲ့ဒီအလ်အီဘာဒတ်ဥပုနေတာတွေကုရ်အန်ကျမ်းတော်မြတ်ဖတ်ယူနေတာတွေမှန်ကန်နေတော့ဘူးနာအူဇူဘီလာပြာစားမှုတွေပါလာမယ်အလ္လာဟ်ရှမေအတွက်မဟုတ်တော့ဘဲအဖန်စင်းခံတစုံတူတယောက်တွေ့တာပြုလုပ်ချင်းဖြစ်သွားလိမ့်မယ်နောက်ဥစပီလာဒီတွက်ကြောင့်ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်စာအုပ်ကတော့ဥဆူလူလ်အကာအီဒီဒီနီယတီလို့အမည်ရတဲ့စာအုပ်ပဲဖြစ်ပါတယ်
အစ္စလာမ်ဒါနာတော်ရဲ့အခြေခံယုံကြည်မှုများလို့အမည်ရတဲ့စာအုပ်ပဲဖြစ်ပါတယ်။ကျမ်းပြုစုတဲ့ပုဂ္ဂိုလ်ကတော့အရှေ့ခ်အဗ်ဒူရဟမန်အစ္စာဒီရဟိမဟူလ္လာ။အရှေ့ခ်အစ္စာဒီလို့နာမည်ကျော်ကြားတဲ့ပုဂ္ဂိုလ်ပဲဖြစ်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်အကြောင်းအရာကတော့أحوال يوم الآخرة أحوال يوم القيامة نعم لوني أشي نيميا سول أشي كو جنرو ليلة ما بشي باري يرو جنرو دي تيني يتين غازا كو ساتين بيرو مليم لامي إلين بونو جنرو شي ليلة كيد تين غازا ميان سسيا مي سولو شين وزوا جنرو دي اصول العقائد الدينية دي ساوما جنرو يه جان بيوزو ده بوغو الشيخ عبد الرحمن السعدي رحمه الله دي بوغو دي بنا شنگا اچھے کھان يونجي مو ناچه گو پو بیا تھا رے دي کا اچھے کھان يونجي مو ناچه نمبر تي ني تونگا جنرو ارکان الائمان الستة ارکان الائمان الستة الاصل الاول بطما اچھے کا یونجی مو گا التوحید اللہ شمی تبادی دالین کھاو کو کو مو کھان ڈائی ڈو مو جاؤں گو یونجی بھی اللہ شمی تبادی دالین کھاو کو کو مو پیو چھیں اللہ شمی تبادی گو بے کھاو کو کو مو پیو چھیں تا چنو لے لاغے بھی پھر دے پیرو الاصل الثانی دوریا یونجی کا دوریا یونجی مو اچھے کا دوریا اچھے کا مو وہ نو یونجی مو اچھے کا مو نمبر نگا الایمان بجمیع الانبیاء خصوصا نبینا محمد صلی اللہ علیہ وسلم تمانو آلوں تمانو آلوں گو اللہ شمیع سلو رو مکھے رو تمانو آلوں گو یونجی چھن تا اوم جان اللہ شمیع سلو رو مکھے رو آدم علیہ السلام پتمازوں تمانو نوسو محمد صلی اللہ علیہ وسلم تی نائعوں تمانو میں آلوں گو یونجی چھن اٹھو تبین تمانو محمد صلی اللہ علیہ وسلم گو یونجی چھن ဒါလေးဒီချက်ဒီလဲကျွန်တော်တို့လေ့လာခဲ့ပြီအဲ့တော့ဒီချက်အောင်မှာကျွန်တော်ရဲ့ကျမ်းရှင်ကတမန်တော်များကိုယုံကြည်ခြင်းဖော်ပြထားတယ်ကျမ်းဂန်များနော်တမန်တော်များအပေါ်မှာလို့ရှိမဲ့ကျမ်းဂန်ချီးမြှင့်တော်မူခဲ့တယ်ကျမ်းဂန်များယုံကြည်ခြင်းဖော်ပြထားတယ်အဲ့တော့တမန်တော်များထံသို့ကျမ်းဂန်ပို့ချဖို့ရတယ်မလာအီကာကောင်းကင်နမဂျီဘရီအလိုင်ကုမ်အလိုင်ဆလမ်ကိုဆီလိုတယ်အလ္လာဟ်ရှိမဲ့ကထို့တဲ့ကြောင့်မလာအီကာကောင်းကင်နမများကိုယုံကြည်ခြင်းကိုလည်းကျွန်တော်ရဲ့ကျမ်းရှင်ကဒီဒုတိယအခြေခံယုံကြည်မှုယုံကြည်မူမှာဖော်ပြထားတယ်တခါကျွန်တော်တို့အလ်အီမန်ဘီလ်ကဒရီခိုင်ရီဟီဝရှာရီအလ္လာဟ်ရှ်မဲ့တတ်မှတ်တော်မူထားတဲ့အကောင်းဆုံးတတ်မှတ်တော်မူခြင်းတကဒီယုံကြည်ခြင်းလည်းဖော်ပြထားတယ်ဒုတိယအခြေခံယုံကြည်မှုမှာအဲ့တော့၅ချက်၅ခုဖော်ပြပြီးနောက်ဆုံးကကျွန်တော်တို့ဒီနေ့အလ်အော့စလုဆဲလီဆုတတိယအခြေခံယုံကြည်မှုမှာအလ်အီမန်ဘီလ်ယောမီလ်အာခီနောက်တော့မလို့နေကိုယုံကြည်ခြင်းအဲ့တော့အခြေခံယုံကြည်မှု1နှစ်3မှာကျွန်တော်ရဲ့ကျမ်းရှင်ကကျွန်တော်တို့ကိုအာရကန်နူအီမန်နီစစ်တယုံကြည်မှုရဲ့မနိုင်6ရက်ကိုခွဲပြီးတော့ဖော်ပြထားတယ်အဲ့ဒီမနိုင်6ရက်ကအလ်အီမန်နူအန်တူမီနာဘီလာဟီဝမလာအီကာတီဟီဝကူတူဘီဟီဝရူဆူလီဟီဝလ်ယောမီလ်အာခီရီဝလ်ကဒရီခိုင်ရီဟီဝရှာရီဟီနော်ဒီယုံကြည်မှုရဲ့မှန်တဲ့6ရက်ရှိတယ်နံပါတ်1အလ္လာဟ်ရှ်မဲအာယုံကြည်ခြင်းအလ္လာဟ်ရှ်မဲတပါးတည်းတာနေခါဝကုကမှုခံတဲ့အကြောင်းကိုယုံကြည်ခြင်းနံပါတ်2အလ္လာဟ်ရှ်မဲရဲ့ကောက်ကင်နမများကိုယုံကြည်ခြင်းနံပါတ်3အလ္လာဟ်ရှ်မဲပို့ချတော်မူခဲ့တော့ကျမ်းဂန်များကိုယုံကြည်ခြင်းနံပါတ်4အလ္လာဟ်ရှ်မဲဆေလုတော်မူခဲ့တော့တမန်တော်များကိုယုံကြည်ခြင်းနံပါတ်5နောင်တမလူနေ့ကိုယုံကြည်ခြင်းနံပါတ်6အလ္လာဟ်ရှ်မဲတတ်မှတ်တော်မူထားတဲ့အကောင်းဆုံးကျွန်တော်ရဲ့ဘဝမှာဖြစ်ပျက်တဲ့များအားလုံးဒီအလ္လာဟ်ရှ်မဲရဲ့အလိုတော်အလ္လာဟ်ရှ်မဲတတ်မှတ်မှုကြောင့်ဖြစ်တယ်ဆိုတာယုံကြည်ခြင်းဒီ6ရက်ဒီ6ရက်ကိုကျွန်တော်ရဲ့ကျမ်းရှင်ကဒီအခြေခံယုံကြည်မှု1နှစ်တုံးမှာခွဲပြီးတော့ကျွန်တော်တို့ဖော်ပြထားတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာနေတာဒီအလ်အစလုဆဲလီဆိုတတိယအခြေခံယုံကြည်မှုပေါ့နော်အလ်အီမာနူဘီလ်ယောမီလ်အာခီရီအာခီရောနောင်တမလုံးအာခီရောနေ့ကိုယုံကြည်ခြင်းကိုကျွန်တော်တို့ဆက်လက်ပြီးတော့ဒီတတိယအခြေခံယုံကြည်မှုကိုဆက်လက်ပြီးတော့လေ့လာနေတာဖြစ်တယ်။အဲတော့ကျွန်တော်ရဲ့ကျမ်းရှင်ကဒီတတိယအခြေခံယုံကြည်မှုက
الأصل الثالث بالي سروشين الإيمان باليوم الآخر نوندملو آخراني كو يونجي چين بي فيب دي نوندملو آخرا كو يونجي چين دي قرآن جانو مين حديث تو ما نو فوبيا تھا دي جنرو لودا دي آلون تيزون بي دي نو فيب بي مين فيب بي دي آلون كو يونجي چين بي فيب بي دي آلون كو دي اچھا مين آلون كو يونجي چين آلون كو لوان چو ما دي ايرو جنرو دي آو ما اوبما احوال البرزخ نو دنیا دی لوگی بوا نے اخر نو نو مولو بوا جا ما شی دے تتن دکو ادی تتن کو برزخ لو کھو رے تین جائیں ٹوین ہے ما شی دے تتن دا جنرو بھی کہہ رہے تین گا ما لیلا کے بھی پھٹ دے تینے جنرو لیلا میں اچھے کا احوال یوم القیامہ و احوال یوم القیامہ نو نو مولو نے اچھی نی میا کو جنرو لیلا ما پھٹ پارے نو ایرو نو نو مولو နေရဲ့အခြေအနေများကိုယုံကြည်ခြင်းဒီနောင်တမလုံးနေ့အလ်အီမန်နုဘီလျောင်းမီလ်အာခီရီနောင်တမလုံးနေ့ကိုယုံကြည်ခြင်းမှာပါဝင်ပါတယ်အဲ့တော့နောင်တမလုံးအာခီရောနေ့ရဲ့အခြေအနေများနဲ့ပတ်သက်ပြီးတော့အလ္လာဟူရှင်မြတ်ကကုရ်အန်ကျမ်းတော်မြတ်ထဲမှာဆူရာတုလ်မူမီနူနအမိန့်တော်103မှာဤကဲ့သို့အလ္လာဟ်ရှင်မြတ်ကမိန့်ကြားတော်မူတယ်အူဇူဘီလာဟီမီနရှိုင်တာနီရာဂျီفإذا نفخ في الصور فلا أنساب بينهم يومئذ ولا يتساءلون فإذا نفخ في الصور نونتملو آخراني ما الصور زرا تبوكيا نو تبوكيا غو كونغينا ما إسرافيل عليه السلام غا مولي تبوكيا နှစ်ချိန်မှုံမှာပထမတစ်ချိန်မှုံလို့ရှိရင်အဲ့ဒီအချိန်ခါမှာရှိတဲ့လူတွေအားလုံးလူသားတွေအားလုံးတည်ဆုံသွားလိမ့်မယ်။နော်လူသားတွေအားလုံးတည်ဆုံသွားလိမ့်မယ်။ပထမအချိန်အဲ့ဒီပထမအချိန်နှမုတ်တဲ့အခါမှာဖိုင်သာနူဖီခါဖစ်ဆူရီကောင်းကင်နမကတပိုးခရကိုမှုတ်တဲ့အခါမှာလူသားတို့အားလုံးတို့ဒီနော်တည်ဆုံသွားမှာပထမဒုတိယအချိန်မှုတ်တဲ့အခါမှာဒါကျွန်တော်တို့ဒီအမိန့်တော်မှာဒီအာရုံတော်မှာဒုတိယအချိန်မှုတ်တဲ့အခါမှာလူသားတွေအားလုံးကပြန်လည်ပြီးတော့ရှင်ပြန်ထားကြရလိမ့်မယ်အဲ့ဒီနေ့မှာဖလာအန်ဆာဘဘိုင်နာဟူမယောမအီဇင်နောင်တမလုံးနေ့မှာတဦးနဲ့တယောက်နော်ဆွေမျိုးကုံကျွန်တော်ရဲ့မျိုးရိုးကဘယင်မျိုးရိုးกว่าကျွန်တော်ရဲ့မျိုးရိုးကချမ်းသာကြွယ်ဝတဲ့မျိုးရိုးกว่าကျွန်တော်ရဲ့မျိုးရိုးကဝင်ကြီးမျိုးရိုးกว่าတမတာမျိုးရိုးกว่าဆိုတော့အဲ့ဒီနေ့မှာဆွေမျိုးကုံပြီးဝင်ကြွားခြင်းကုံဖော်ဝင်ကြွားခြင်းဝင်ကြားနိုင်မှာမဟုတ်တော့ဘူးအဲ့ဒီနေ့မှာဘာမှအကျိုးမရှိတော့ဘူးဘာမှကိုယ်တွယ်အကျိုးမဖြစ်တွန်းစေတော့ဘူးအလ္လာအမလ်ဆာလီဟ်ကောင်းမှုကုတုမှလည်းအလ္လာဟ်ရှ်မေအားခါဝူကုကမှုပြုတဲ့ကောင်းမှုကုတုတမန်တော်မင်းအမင်းတော်ကိုနာခံခြင်းကောင်းမှုကုတုမှလွဲ၍မိဒီယာမှကျွန်တော်တို့တွယ်ဘာမှအကျိုးအတုံးမဝင်တော့ဘူးအကျိုးမရှိတော့ဘူးفلا انساب بينهم يومئذ ولا يتساءلون ادي قيامه ني ဖြစ်ပြီးဆိုလို့ရှိရင်ဒီ قيامه ني အခြေအနေများရနော်ကျွန်တော်တို့အခြေအနေများတခုအဲ့ဒီ قيامه ني ဖြစ်ပြီးဆိုလို့ရှိရင်တပုတ်ခရမဟုတ်ပြီးဆိုလို့ရှိရင်လူတွေလူသားတွေအချင်းချင်းတဦးနဲ့တယောက်ကြားမှာဆွေမျိုးကုံပေါ်ပြီးတော့ကုံပေါ်ဝင်ကြွားခြင်းလည်းမပြုနိုင်ကြတော့ဘူးဟောလာယတဆာအလုံးတဦးနဲ့တယောက်နဲ့နေကောင်းလာဘလို့အခြေအနေရှိတယ်ဆိုတော့မေးမြန်းဖို့လည်းအခြေအနေရှိတော့ဘူးအဲ့ဒီနေ့မှာနဖ်စီနဖ်စီမိမိကိုမိမိပဲအလုံးနေရာမှာစိတ်ပူနေလိမ့်မယ်ဘာကြောင့်လဲကိုကဂျန္နာရောက်မလားဂျဟန္နမ်ရောက်မလားမသိဘူးနော်အူဇူဘီလာဒါဟကီယာမန်ရဲ့အလုံးနေရာမှာကြောက်မွဲ့ဖွယ်ကောင်းတဲ့အခြေအနေအဲ့တော့ကျွန်တော်တို့နောင်တမလုံးနေ့ကိုယုံကြည်ခြင်းဒီအဲ့ဒီနေ့အတွက်ကျွန်တော်ကအစင်တစ်ပြည့်အမြဲတစေတတိအစင်တစ်ပြည့်လို့ရမယ်ဆိုတာတတိရှိဖို့ရတယ်နော်အလ္လာဟ်ရှိမေကကျွန်တော်ကိုကုရ်အန်ကျမ်းမြတ်ထဲမှာနောင်တမလုံးနေ့နဲ့ပတ်သက်ပြီးတော့အမိန့်တော်များစွာမှာမိန့်ကြားဖော်ပြထားတယ်။တခါကျွန်တော်တို့ဆူရတ်တူအဘဆာမှာအလ္လာဟ်ရှိမေကမိန့်ကြားတော်မူ၏။ဖအီဇာဂျာအတ်စ်ဆခအလုံးညမှာကြေလောင်တဲ့အတန်ကြီးဖြစ်ပေါ်တဲ့အခါမှာဆူရတ်ကအဲ့ဒီနေ့မှာအဲ့ဒီကြေလောင်တဲ့အတန်ကနောင်တမလုံးနေ့ဖြစ်ပေါ်တဲ့အတန်ပေါ့နော်။အဲ့ဒီကြေလောင်တဲ့အတန်တစ်ခုဖြစ်လာလိမ့်မယ်ဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီနေ့မှာအလုံးထဲမှာကြောက်မွဲ့ဖွယ်ကောင်းတဲ့နောက်တမလုံးနေ့ကယာမန်နေ့အဲ့ဒီနေ့မှာယောမယဖီရူလ်မာရူမင်အခီ
လူတယောက်ဒီတွေ့ရညီအကိုတွေလည်းမသိတော့ဘူးညီကိုလည်းထားပြီးတော့ပြေးလိမ့်မယ်ဝအူမီဟီဝအဘီတူမွေးတဲ့မွေးမိခင်ဖခင်တွေ့ရမိခင်ဖခင်နားနေပြီးတော့မိဘနေထားလိပြေးလိမ့်မယ်ဝဆာဟီဘတီဟီဝဘနီတွေ့ရဇနီးမိန်းမတွေ့ရတာတမီပြုတ်ပြစ်ပြီးတော့ထွက်ပြေးတိမ်းရှောင်လိမ့်မယ်ဂီယုမဆိုင်နိုင်တော့ဘူးတူနဲ့တယောက်တူကိုတူဂီယုမဆိုင်နိုင်တော့ဘူးလီကူလီမရင်မင်းဟွန်ယောမအီဇင်ရှအနွင်ယိုနီအဲ့ဒီနေ့မှာနော်မိမိကိုယ်ကိုယ်တာမိမိဂီယူဆိုင်လိမ့်မယ်ပူပန်လိမ့်မယ်တခြားတော်လူရဲ့အရေးကိစ္စဂီယူမဆိုင်နိုင်တော့ဘူးကြောက်ရွံ့နေလိမ့်မယ်လူတိုင်းလူတိုင်းကကိုယ့်ရဲ့လားရနေရဘယ်နေရာလဲမသိဘူးအဲ့ဒီနေ့မှာလားရနေရနှစ်ခုပဲအင်မလ်ဂျန်နာအင်မနာဂျန်နာတို့မဟုတ်ငရဲမိဝူဂျူဟွန်ယောမအီဇင်မုစဖီရာထိုနေ့မှာယုံကြည်တော်သူများနော်ယုံကြည်တော်သူများဒုနီယာမှာအော်ရှမင်အယုံကြည်ပြီးတော့အော်ရှမင်အခါကိုကုကွယ်မှုပြုတဲ့သူများယင်မဲ့နာကတော့လင်းဝင်တောက်ပါနေလိမ့်မယ်ပျော်ရွှင်ကြလိမ့်မယ်ဝဝဂျူဟွန်နောက်တစ်ဖက်မှာတော့ဝဝဂျူဟွန်ယောမအီဇင်အလိုင်ဟာဂဘရာအလ်ကူဖာရ်ဝလ်မူရှရီကူနဝလ်မူနာဖီကူနမယုံကြည်တော်သူများအလ္လာဟ်ရှမေအတူပါနရှင်ကိုကိုယ်တော်သူများအလ်မူနာဖီကူနအယောင်ဆောင်ယုံကြည်တော်သူတို့ရဲ့မျက်နှာကတော့ညှိုးနွမ်းနေလိမ့်မယ်တရဟကူဟာကတရာဥလာအီကဟူမူလ်ကဖာရတုလ်ဖဂျရာကုန်တီလည်းတေးတိမ်နေမယ်သူတို့ရဲ့သူတို့မျက်နှာနေမှာကုန်တီတွေတက်တေးတိမ်နေလိမ့်မယ်အဲ့ဒီလူတွေကတော့မယုံကြည်တော်သူတွေအလ္လာဟ်ဟူရှင်မြတ်အားပုံကံတော်သူတွေပဲဖြစ်တယ်။ဒါကျွန်တော်တို့ကိယာမန်နေ့ဖြစ်တဲ့အခါမှာအလုံးများမှာကြောက်မွပဲကောင်းတဲ့အလ်ကိယာမတ်တို့ကိယာမန်နေ့ရဲ့အခြေအနေဖြစ်တယ်။ဒါခါကျွန်တော်တို့ဆူရာတุลမအာရီဂျ်ကုရ်အန်ကျမ်းစာမှာဆူရာတุลမအာရီဂျ်မှာအလ္လာဟ်ရှင်မြတ်ကဤကဲ့သို့မိန့်ကြားတော်မူတယ်။အမိန့်တော်၈ကနေ၁၄တိيوم تقوم الس يوم تكون السماء كالمهل အဲ့ဒီနေ့မှာနောင်တမလို့နေ့မှာဗောနော်ထိုးနေ့မှာမိုးကောင်းကင်ကြီးကစီအနယ်ကဲ့သို့အေးပြိုသွားလိမ့်မယ်မုဟုလ်အလ်မုဟုလ်ဆိုစီစီအနယ်ကဲ့သို့အေးပြိုသွားလိမ့်မယ်ဝတကူနုလ်ဂျီဘလုကလ်အီဟင်တောင်ကြီးတွေကလည်းဝါကွန်းကဲ့သို့ချီမွားရလိမ့်မယ်ဝလာယစ်အလူဟမီမွန်ဟမီမမိတ်ဆွေဆွေမျိုးသားချင်းကလည်းနော်ဆွေမျိုးသားချင်းကလည်းမိမိရဲ့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့အချိန်နေမမေးနိုင်တော့ဘူးအဲ့ဒီနေ့မှာယူဘဆာရူနဟွမ်ယဝဒุลမူဂျီရီမူလောယဖ်တဒီမင်အဇာဘီယောမအီဇင်ဘီဘနီအဲ့ဒီနေ့မှာဆွေမျိုးသားချင်းများကနော်မိမိရဲ့ဆွေမျိုးတွေကိုမြင်တွေ့ပြီးတော့သူတို့ကိုတိနေကြတာပါလေเนาะတိနေပါလေတူဦးနဲ့တယောက်ချင်းနေမမေးနိုင်ကြတော့ဘူးเนาะကောင်းကျိုးလည်းမပေးနိုင်တော့ဘူးဘူးမှဘူးကူညီလို့မရတော့ဘူးအဲ့ဒီမိနစ်မှာအလ်မူဂျီရင်အလ္လာဟ်ရှင်မအမယုံကြည်တော့သူတူဦးတယောက်ကလောယဖ်တဒီမင်အဇာဘီယောမယောမီအီဇင်ဘီဘနီမိမိရဲ့တားသမီးတွေနဲ့เนาะကိုခံစားမဲ့အဖြစ်ကိုလဲလေလူရရင်လဲလေလိမ့်မယ်ဝဆာဟိဘတီဟီဝအခီမိမိရဲ့ဇနီးမိန်းမမိမိရဲ့ညီအကိုတွေနဲ့နော်ဝဖာစီလတီဟီလတီတူဝီတခြားတော့တိုင်းများနဲ့နော်မျိုးစေမျိုးတော်ဆက်တဲ့လူတွေနဲ့အားလုံးလူတွေအားလုံးဝမ်းမဖီလ်အောက်သူဂျမီအန်လူတွေအားလုံးနဲ့သူ့ရဲ့ပြစ်ဒဏ်နဲ့ယောကြည်ပေးမယ်ဆိုလို့ရှင်သူကလဲချင်တယ်ဆုဘဟာနလောအဒီနီဘလောက်ဒီတကူကောင်းဆံမလဲကိုကိုကိုအတွက်ပဲကိုကဒီအလ်ကူကာဖီအလ်ကူဖာဘောနော်အလ်မူဂျီရင်အလ္လာဟ်ရှမေအမယုံကြည်ညင်မဲ့တဲ့လူတွေကအဲ့ဒီလိုအခြေအနေမျိုးကြောက်မဲ့ဖွယ်ကောင်းတဲ့အခြေအနေမျိုးရှိလိမ့်မယ်ဒါမင်းအဟဝါလ်ယောမ်အလ်ကီယာမာယောမ်အလ်အာခီရ်နောင်တမလူနေရဲ့အခြေအနေများနဲ့မှာဖြစ်တယ်တခါကျွန်တော်တို့ဆူရာတူတူရ်အာယတ်ခွန်နဲ့ခွန်ခွန်ကနေ30အထိအလ္လာဟ်ရှမေကဤကဲ့သို့မင်ကြတော်မူတဲ့အင်အဇာဘရဘီကလဝါကီယာဦးတမန်တော်အတင်းကိုဖန်ဆင်းမွေးမြူတော်မူတော့အလ္လာဟ်ရှမေပြစ်တံကမုတ်ချကြောက်လာမှာဖြစ်တယ်အောင်တမလူနေပေါ့နော်ဖမမာလဟူမင်ဒါဖီယာ
အလ္လာဟ်ရှမေရဲ့ပြစ်ဒဏ်ကိုတူဦးတယောက်မှလည်းဟန့်တားနိုင်မှာမဟုတ်ဘူးနော်အလ္လာဟ်ရှမေရဲ့ပြစ်ဒဏ်ကိုတူဦးတယောက်မှကလည်းဟန့်တားနိုင်မှာမဟုတ်ဘူးဝါယဝါယောမတကူယောမတမူရုဆမအူမောရယောမတမူရုဆမအူမောရအဲ့ဒီနေ့မှာမိုးကောင်းကင်ကြီးကအစိစိအပိုင်ပိုင်တုံလုံးအက်ွယ်တော်လိမ့်မယ်ဝတ္တစီရူဂျီဘာလူဆိုင်ရောအဲ့ဒီနေ့မှာတောင်တွေကလည်းစစ်စစ်မှမှာအက်ွယ်တော်လိမ့်မယ်နော်တောင်တွေကလည်းနေရာနေပြီးတော့ရွေ့တော်လိမ့်မယ်ဆိုလိုတာကပျက်စီးတော်လိမ့်မယ်ပေါ့နော်အလ္လာဟ်ရှမေကဖြစ်ပြဖြစ်စီးလိုက်လိမ့်မယ်အဲ့ဒီနေ့မှာနော်ဒီမိုးကောင်းကင်ကြီးစัจဂျာဝလာတစ်ခုလုံးကအလ္လာဟ်ရှမေကဖြစ်စီတော်မူမယ်နေ့ဖြစ်တယ်တခါကျွန်တော်တို့ဆူရာတုတက်ဝီရ်အာယတ်တော်၁၄ကနေ၁၄တိအလ္လာဟ်ရှမေကအီဒါရှမ်ဆူကူဝီရတ်နေမင်းကြီးကလက်ခောက်ချင်းခံရတဲ့အခါလက်ခောက်ပြီးတော့အလွယ်အလင်းပျောက်သွားပြီဒီနေ့မှာမောင်သွားပြီနေမင်းကြီးကလက်ခောက်ချင်းခံရတဲ့အခါမလင်းရောပျောက်သွားလိမ့်မယ်ဝအီဒန်နူဂျူမွန်ကဒရတ်ဂျေတာယာတွေကလည်းကျွေကြလိမ့်မယ်အလင်းကျွေကြပြီးတော့မောင်သွားလိမ့်မယ်အလင်းမဲ့သွားလိမ့်မယ်မလင်းနိုင်တော့ဘူးနေရောကျယ်ရောဝအီဒန်ဂျီဘယ်လူဆူယီရတ်အဲ့ဒီနေ့မှာတောင်တွေကလည်းဖယ်ရှားခြင်းခံရလိမ့်မယ်မြူမုံကဲ့သို့ပြန်ဝဲရလိမ့်မယ်ဝအီဒလ်အီရှာရူဥတ်တီလတ်ကိုဝင်ရှိတဲ့ကလအုံးမကြီးကလည်းတော့ဘာမှမလူချင်တော့ဘူးအဲ့ဒီနေ့မှာစွန့်ပစ်ခြင်းခံရလိမ့်မယ်ဝအီဒလ်ဝူဟူရှူဟူရှီရတ်တောရိုင်းတစိတရိဆန်တွေကလည်းစုယုံခြင်းခံကြရလိမ့်မယ်ဝိဇလ်ဘီဟာရုစုဂျီရတ်အဲ့ဒီနေ့မှာပြင်လဲနော်ပြင်လဲရေတွေကလည်းမီးမြိုက်မီးတောက်လောင်နေလိမ့်မယ်ဒီပြင်လဲတွေပြင်လဲတမုတ်တွေရေတွေကမီးတောက်လောင်နေလိမ့်မယ်ဝိဇန်နူဖူစုဇူဝေဂျတ်အဲ့ဒီနေ့မှာအတက်ဝိညာဉ်တွေအမျိုးတူချင်းချင်းစုယုံချင်းတမန်ပြန်လဲပြီးတော့ရှင်ပြန်ထခြင်းခံရလိမ့်မယ်ဆိုတာကမယုံကြည်တော့လူတွေကမယုံကြည်နဲ့အတူတော့မယုံကြည်သူများနဲ့အတူတူမအမင်ယုံကြည်တော့လူများယုံကြည်သူများနဲ့အတူတူစုယုံခြင်းအမျိုးတူအချွန်းချင်းစုယုံခြင်းခံကြရလိမ့်မယ်အဲ့ဒီနောင်တမလို့ကြာမှန်းနေမှာဝအီဇလ်မောဥဒတုစူအီလတ်အရှင်လက်လက်မြုပ်နှံခြင်းခံရတဲ့တမီးငယ်လေးကလည်းမင်းမြန်ခြင်းခံရမယ်ဘီအိုင်ဇမ်ဘင်ကူတီလတ်ပါကြောင့်ဒီတမီးငယ်ကိုအရှင်လက်လက်မြုပ်နှံခဲ့တာလေ။နော်ကျွန်တော်တို့တမန်နဘီဆလ္လာလာဟူအလัยဟီဝါဆလမ်တမန်တော်အဖြစ်ဆေလွတ်ခြင်းမခံရမီဂျာဟီလီယာခေတ်လို့ခေါ်တာအတိမဲ့ခေတ်ပေါ့နော်။အဲ့ဒီအတိမဲ့ခေတ်မှာအာရဗ်တွေကသူတို့ရဲ့ဒီတမီးမင်္ဂလေးမွေးလာပြီဆိုလို့ရှင်အရှင်လက်လက်မီးမြုပ်ပြီးတော့တက်ဖြတ်ခဲ့ကြတယ်။နော်တမီးငယ်တွေတမီးတွေကမင်္ဂလာမရှိဘူးဆိုပြီးတော့အတိမဲ့ရွှေစွာယုံကြည်ကြတဲ့အတွက်တမီးတွေကိုအရှင်လက်လက်မီးမြုပ်တက်ပြက်ခဲ့ကြတက်ပြက်လေးရှိခဲ့ကြတယ်ဂျာဟီလီယာခေတ်မှာအဲ့ဒါကြောင့်မလို့ကေယာမန်နေမှာအဲ့ဒီတမီးငယ်နဲ့ပတ်သက်ပြီးတော့ဘာကြောင့်သူ့ကိုအရှင်လက်လက်မီးမြုပ်မီးမြုပ်ပြီးတော့တတ်ရတယ်လေတက်ခဲ့ရတယ်လေဆိုပြီးတော့တမီးငယ်လေးကဘာအပြစ်ရှိလို့လဲမင်းမြန်ချင်းခံရမယ်ဝအီဒါဆူဟူဖူနိုရှီရော့အဲ့ဒီနေ့မှာကျွန်တော်တို့ပြုလုပ်ခဲ့တဲ့ကောင်းမှုမကောင်းမှုအကုသို့ဒီမတ်တန်ဒီမတ်တဲ့မတ်တန်ဒီလေအလ္လာဟ်ရှမေရဲ့ရှိတော်မှာဖြန့်ပြီးတော့တင်ပြခြင်းခံမယ်ဝအီဒါဆူဟူဖူနူရှီရတ်ဝအီဒါဆမာကူရှီတတ်အဲ့ဒီနေမှာမိုးကောင်းခြင်းပြင်ကြီးရလေဖြုတ်ချခြင်းပြိုပြဲ့ခြင်းခံရလိမ့်မယ်အလ္လာဟ်ရှမေကဖြက်စီတော်မူလိုက်လိမ့်မယ်နော်ဝအီဒါဂျဟီမဆူအီရတ်အဲ့ဒီနေမှာငဲမိရလေတောက်လောင်နေပြီوإذا الجنة أزلفت جنة أوين بونان قولي الله شميكا لودي ميا أو يوزان لعليمي علمت نفس ما أحضرت أدي نيما لوراي لوراني ميمي بيلو كيرا لو يك قاونا بيدي قدو بيدي قاومو قدو بيسي ما قاومو آقودو بيسي آلو
ကျင့်တည်မြင်ကြလိမ့်မယ်မိမိစင်ရင်နေမိမိပြုလုပ်ခဲ့တဲ့မကောင်းမှုကောင်းမှုကုတုအကုတုတွေအားလုံးကိုမြင်ရလိမ့်မယ်နောက်ဥစုပေးလာအဲ့တော့ကျွန်တော်တို့လူတိုင်းလူတိုင်းဟာအမားနဲ့မกินဘူးကျွန်တော်တို့အစ်စတိဂ်ဖာများများဖတ်ပါအစတောဖီရူလောအစတောဖီရူလောအလ္လာဟ်ရှ်မေထာနောဘာမခွင့်လွှတ်မှုတောင်းခံပါ၏အမားဝင်ချတောင်းပန်ပါ၏အလ္လာဟ်ရှ်မေကကျွန်တော်ရဲ့ပြည့်မှုများအားလုံးကိုပယ်ဖျက်ခွင့်တော်မူမှာဖြစ်တယ်ဒါဆိုလို့ရှင်နောင်တမလုံနေ့ရဲ့လူများမှာကြောက်မဲ့ဖွယ်ကောင်းတဲ့အခြေအနေများတွေဖြစ်တယ်။ထို့အတူပဲကျွန်တော်တို့ဆူရာတူလင်ဖီတောဆူရာတူလင်ဖီတောအာယတ်တိကနေ၅ထိအလ္လာဟ်ရှ်မေကအီသဆမအူဖီတောရတ်ထိုနေ့မှာကိယာမတ်နေ့မှာမိုးကောင်းကင်ကြီးကအက်ကွယ်ရအက်ကွယ်သွားလိမ့်မယ်။အက်ကွယ်ရပြိုပြက်သွားလိမ့်မယ်။မိုးကောင်းကင်ကြီးကဝအီသလ်ကဝါကီဘွန်တဆရတ်ချေတရာရဲလေကျွေကြသွားလိမ့်မယ်။ဝအီသလ်ဘီဟာရူဖူဂျီရတ်ပြင်လဲရည်ပြင်ရလေเนาะအကုန်လုံးအချင်းချင်းယောနောပြင်လဲရည်တွေယောနောသွားလိမ့်မယ်ခုနကျွန်တော်ဆူရတ်တကွီးမှာဆိုလို့ရှိရင်မီးပြင်လဲရည်တွေကမီးတောက်လောင်သွားလိမ့်မယ်เนาะရည်တွေကမီးဖြစ်တော့မှာเนาะအူဇူဘီလာအူဇူဘီလာဟိမင်အာဇာဘီနောوإذا البحار فجرت وإذا القبور بعثرت တင်းကြိုင်းမှာရှိတဲ့လူတွေအားလုံးကြီးရှင်ပြန်ထခြင်းခါလိမ့်မယ် علمت نفس ما قدمت وأخرت အဲ့ဒီနေ့မှာလူတိုင်းလူတိုင်းကြီးမိမိပြုလုပ်ခဲ့တော့လောက်ရည်များအားလုံးမိမိပြုလုပ်ခဲ့တော့လောက်ရည်များအားလုံးကိုမုတ်ချတိကြလိမ့်မယ်မြင်ကြလိမ့်မယ်ဒါကကျွန်တော်တို့ဆူရာတူလင်ရှီကာကမအလ္လာဟ်ရှ်မေကာအီသဆမအွန်ရှက်ကတ်မင်ဂျာရုံမူရဲအဲ့ဒီနေ့မှာနောင်တမလုံနေ့မှာဘုကောင်းကင်ကြီးကအဲ့ကွဲသွားလိမ့်မယ်ဝါအဇီနာလီရော့ဘီဟာဝါဟူကတ်နော်ဘုကောင်းကင်ကြီးအဲ့ကွဲပြီးတော့ပြိုပြက်သွားလိမ့်မယ်အဲ့တော့အဲ့ဒါလိုအဲ့ကွဲပြိုပြက်ပြုတာလဲအလ္လာဟ်ရှ်မေကာအမိန့်တော်ပေးတော်မူတယ်အဲ့ဒီအမိန့်တော်ကိုဘုကောင်းကင်ကြီးကဝါအဇီနာလီရော့ဘီဟာဝါဟူကတ်မိုးကောင်းကင်ကြီးကမိမိအဖန်စီမွေးမြူတော်မူတော့အလ္လာဟ်ရှ်မေအမိန့်တော်ကိုနားခံပြီးတော့အဲ့ကွဲပြုတ်ကွဲသွားလိမ့်မယ်ဝါအီဇလ်အာရူဒူဝါအီဇလ်အာရူဒူမုဒတ်အဒီနီမာပထဝီမိမင်ကြီးရတဲ့ကျေပြန့်သွားလိမ့်မယ်မာရှာကွင်းပြင်ဖြစ်သွားလိမ့်မယ်ဘာမှမရှိတော့ဘူးတိပင်လည်းမရှိတော့ဘူးအကြောက်ခဲလည်းတိတုံးလည်းမရှိတော့ဘူးဘာမှမရှိတော့ဘူးလွင်ပြင်ကြီးဖြစ်သွားလိမ့်မယ်မာရှာစုယုံခြင်းခံမယ်လွင်ပြင်ကြီးလူသားတွေအားလုံးပထမဆုံးလူသားတမန်တော်အာဒမ်အလိအလိဆလမ်မှစပြီးတော့နောက်ဆုံးလူသားအားလုံးဒီအဲ့ဒီမာရှယ်ကွင်းပြင်မှာစုယုံခြင်းခံရဖို့ရတယ်အဲ့ဒီနေ့မှာပထဝီမေပြင်ကလည်းကျေပြန့်သွားလိမ့်မယ်ဝါအလ်ကတ်မာဖီဟာဝါတခလတ်ကဘာမေပြင်ကသူ့ထဲမှာသူ့ရဲ့ဝမ်းပိုင်ထဲမှာမိကြီးရသူ့ရဲ့ဝမ်းပိုင်ထဲမှာမြုပ်နှံထားတဲ့လူတွေကိုလည်းပစ်ထုတ်လိမ့်မယ်ဝအဇီနတ်လီရော့ဘီဟာဝဟူကတ်အဒီကဘာမီမီကလည်းပထဝီမီမီကြီးကလည်းသူ့ကိုဖန်ဆင်းမွေးမူတော်မူတော့အလ္လာဟ်ရှ်မေအမင်းတော်ကိုနာခံလိမ့်မယ်အလ္လာဟ်ရှ်မေကတေတူတွေကိုမုတ်ထုတ်ဖို့အမိန့်တော်ပေးမှာပေါ့နော်ကိယာမတ်နေ့မှာဒါကိယာမတ်နေ့ရဲ့ကြောက်စရာကြောက်မွက်ပွဲကောင်းတဲ့အခြေအနေမုတ်ချဖြစ်ပေါ်မယ့်အခြေအနေများဖြစ်တဲ့တခါကျွန်တော်တို့ဆူရာတူလင်ဖီတောအာယတ်29မှာအလ္လာဟ်ရှ်မေကဝမန်အဒရာကမာယောမုဒ်ဒီနစစ်စီမီမန်မနီအဲ့ဒီနေ့ကဘယ်နေ့လဲအတင်တည်သလားသုမမန်အဒရာကမာယောမုဒ်ဒီနစစ်စီမီမန်မနီဆိုအတင်ဘယ်နေ့လဲတည်သလားတဲ့အလ္လာဟ်ရှ်မေကတမန်တော်ကိုငကြိမ်မေးတော်မူတယ်ယောမထိုနေ့ဒီအဲ့ဒီစစ်စီအင်စစ်စီမင်းမင်းမင်းနေ့ကုဒူအစာချင်းမင်းမင်းနေ့ပြစ်တံခတ်တော်မူမဲနေ့ဒီရောက်မှာထိုနေ့ဒီလာတမ်လီကိုနဖ်ဆူလီနဖ်စင်ရှိုင်အာလူတူဦးတယောက်ဒီအခြားလူတူဦးတယောက်တွေဘာမှမလုပ်ပေးနိုင်တော့ဘူးကောင်းကျိုးလည်းမပေးနိုင်တော့ဘူးဆိုးကျိုးလည်းမပြုနိုင်တော့ဘူးဘ누구တွေဘ누구ကိုတူဦးတယောက်ဒီတခြားတော့ဒီတူတယောက်တည်းမှာကောင်းကျိုးမပေးနိုင်တော့ဘူးအဒီနေ့ကရောင်းမှလာတမ်လီကုနာဖ်ဆူလီနဖ်စင်ရှိုင်အာဝလ်အမရူယောမအီဒီလီလာအဒီနေ့မှာအမိတ်ဩဇာအာဏာအားလုံးတို့ဒီအလ္လာဟူရှင်မြတ်အတွက်ဒါဖြစ်လိမ့်မယ်အလ္လာဟ်ရှင်မြတ်တဘာရီတာလင်းဆုံးဖြတ်တော်မူမယ့်နေ့ဖြစ်တယ်ဒီလောကီဘဝမှာကျွန်တော်တို့အလ္လာဟ်ရှင်မြတ်ကရွေးချယ်ပိုင်ခွင့်လွတ်လပ်
ခွင့်ပြေဝပေးတော်မူတာလေအဲ့တော့နောင်တမလုံးနေမှာအလ္လာဟ်ရှမဲဒါလည်းဆုံးဖြတ်တော်မူမယ့်နေ့ဖြစ်တယ်တခါကျွန်တော်တို့ဆူရာတုလ်ဟဂျ်အာယတ်တော်တိကရနေ့မှာအလ္လာဟ်ရှမဲကဤကဲ့သို့မင်ကြတော်မူထားပြန်နေတဲ့ကီယာမတ်နေ့ရဲ့ဖြစ်ပေါ်တဲ့အချိန်မှာကီယာမတ်နေ့ရဲ့အချိန်နေ့တစ်ခုယာအယိုဟန်နတ်အိုလူဒါတို့အစ်တကူရော့ဘကွမ်အတင်းတို့ကိုဖန်ဆင်းမွေးမြူတော်မူတော့အလ္လာဟ်ရှမဲရဲ့အမင်ကိုနာခံပါအလ္လာဟ်ရှမဲရဲ့တာမီချင်းမြတ်ကိုရှောင်ကျင်ပြီးတော့အလ္လာဟ်ရှမဲကိုကြောက်ရွံ့ကြအတင်းတို့إن زلزلت الساعة شيء عظيم موتشا نو قيامة ني بيت اكا ما مينغي ني لو ني مي ايدي مينغي ني لو چين ني دونيا ما جي ما ري اچي ني بيت ني نو دونيا ما جي ما ري اچي ني بين هان ري اچي ني بيت ني يوم ترونها تذهل كل مرضعة عما أرضعتအဲ့ဒီနေ့မှာနော်အဲ့ဒီနေ့ကီယာမတ်နေ့ဖြစ်ပေါ်ပြီဆိုလို့ရှိရင်တဲ့နိုးတိုက်တဲ့မိခင်ကအဲ့ဒီနေ့ဖြစ်ပေါ်တဲ့အခါမှာနိုးတိုက်တဲ့မိခင်ကမြင်ပြီးတော့အလိုနေရာမှာစိုးရင်ပူဆေးပြီးတော့ကိုနိုးတိုက်နေတဲ့ကလေးငယ်ကိုပါမေ့လျော့သွားလိမ့်မယ်မေ့သွားလိမ့်မယ်အဲ့ဒီလောက်ကြောက်ပွဲဖွယ်ကောင်းတဲ့ကီယာမတ်နေ့ဝါတဒူကူလူဇာတီဟမ်လင်ဟမ်လဟာအကိကိုဝင်တဲ့မျိုးသမီးဖြစ်မယ်ဆိုလို့ရှိရင်သူ့ရဲ့ကိုယ်ရင်မှာပြက်ကျသွားမယ်အလုံးများမှာကြောက်မဲ့ပွဲပြီနော်ခရမန်နေဖြစ်တဲ့အခါမှာတော့ဝါတရွန်နဆဆူကာရောအဲ့ဒီနေ့မှာလူတွေဟာမူးဝေနေတွေ့ဝေမူးနေကြလိမ့်မယ်တွေ့ဝေမိန်မောနေကြလိမ့်မယ်ဝါမန်ဟွန်ဘီဆူကာရောဝလာကင်နအဇာဘ်လာဟီရှဒီဒ်အလ္လာဟ်ရှမက်ကလူသားတွေကတွေ့ဝေမိမောမူးနေကြတာမဟုတ်ဘူးတဲ့အမှန်ကနောင်တမလုံနေရဲ့ဒီအခြေအနေကအလွန်များမှာကြောက်မဲ့ဖွယ်ကောင်းတဲ့အတွက်ကြောင့်ကြောက်မဲ့ဖွယ်ကောင်းတဲ့အတွက်ကြောင့်လူသားတွေကထိတ်လန့်ကြောက်ရွံ့ပြီးတော့တွေ့ဝေမူးမိမောနေကြတာပေါ့နော်အဲ့ဒါကီယာမတ်နေ့ဖြစ်တဲ့အခါမှာလူသားအားလုံးရဲ့အခြေအနေဆူဘဟန်နော်ဒါကျွန်တော်ယုံကြည်ရမှာဖြစ်တဲ့ဒီပုံစံဒီအတိုင်းပဲဖြစ်ပေါ်လိမ့်မယ်ဆိုတဲ့အကြောင်းအလ္လာဟ်ရှမဲကဖန်ဆင်းရှင်အလ္လာဟ်ရှမဲကကျွန်တော်ကိုမိန့်ကြားတော်မူထားခြင်းဖြစ်တယ်။ဒါကကျွန်တော်ဆူရာတူတောဟာမှာအာယတ်တော်108မှာယောမအီဇီယတ်တဘီအူနဒာအီယလာအီဝဂျလာအဲ့ဒီနေ့မှာသူကီယာမတ်နေ့မှာပေါ့နော်လူသားတို့ကအတန်တခုဆင့်ခေါ်တဲ့လူရဲ့အတန်ကြားလိမ့်မယ်အဲ့ဒီအတန်တော့ကိုနိုင်လိုက်သွားလိမ့်မယ်လိုက်သွားပြီးတော့မာရှယ်ကွင်ပင်အလ္လာဟ်ရှမဲရှိတော်မှာမတရားမှာကွင်ပင်ရောက်သွားလိမ့်မယ်ဝါခါရှာတီလ်အစဝါတူလရဟ်မာနီဖလာတက်စမအူအီလာဟမ်ဆာအဲ့ဒီနေ့မှာလူတိုင်းဟာလူများမှာကြောက်ရွံ့ကြလိမ့်မယ်တော့ကြောက်ရွံ့ကြပြီးတော့မဟာကုဏာတော်ရှင်အလ္လာဟ်ဟူရှင်မြတ်အတွက်ယူကျိုးကြလိမ့်မယ်ငိန်ယူကျိုးပြီးတော့ငိန်ဝတ်တိတ်စိတ်ငိန်ဝတ်သွားလိမ့်မယ်တဟကီတီယာမနီနဲ့ပတ်သက်ပြီးတော့ကုရ်အန်ကျမ်းတော်မြတ်ထဲမှာဖော်ပြထားတဲ့အမိန့်တော်အချို့ကိုကျွန်တော်တို့လေ့လာခဲ့ခြင်းဖြစ်တယ်အဲ့တော့ဟာဒီစ်မှာလည်းကျွန်တော်တို့အလ်မီကဒါဒ်အစ်ဘနအစဝဒ်ရာဒီအလ္လာဟူအန်ဟူကဆင့်မြန်တဲ့ဟာဒီစ်တော်မှာقال سمعت رسول الله صلى الله عليه وسلم يقول تمامه صلى الله عليه وسلم من جاء رمضان ကိုကျွန်တော်ကြားခဲ့ရတယ်အလ်မီကဒါဒ်အစ်ဘနုလ်အစဝဒ်ဆိုတဲ့ဆာဟာဘီကဆင့်မြန်တယ်တမန်တော်မြတ်ကပါမိန့်တော်မူတယ်ဆိုလို့ရှိရင်သူဒနရှမ်စ်ယောမလ်ကီယာမတ်မင်အလ်ခ ल्क နောင်တမနုံကီယာမတ်နေ့မှာတဲ့နော်ကျွန်တော်မဟာရှာကွင်းပြင်မှာရောက်တဲ့အခါမှာနေမင်းကြီးကကျွန်တော်တို့ရဲ့အလုံးများမနီးကန်နေလိမ့်မယ်လောက်နီးကံမလဲဆိုလို့ရှိရင် hatta takuna minhum ka miqdari mil တမိုင်လောက်ပဲကွာလိမ့်မယ်တမိုင်ဆိုတာကကျွန်တော်တို့မိကြီးကဘာမိဖင်းရဲ့ခီးတစ်ခုတမိုင်ပြောတာလားတို့မဟုတ်ကျွန်တော်တို့ဒီမျက်စိ alcohol ပေါ့နော်မျက်စိအမဲရောင်ဒီလိုမျက်စိကိုအယောင်ဆိုးတဲ့ဒီလိုတန်လေးတန်အဲ့လောက်လဲမီးလို့ခေါ်တယ်အဲ့တော့အဲ့လောက်ဒီပဲနီးကံနေမလားတို့မဟုတ်ခီးကျွန်တော်တို့ဘေးပင်မှာခီးထွားတဲ့တမိုင်ကိုဆူလို့သလားဆိုတာက
ူတော့ကျွန်တော်အတိအကျမသိဘူးတဲ့ဒီဟာဒီကိုဆင့်ပြန်တယ်ရော်ဝီတဦးဖြစ်တဲ့ဆူလိုင်းဘင်အာမေကအဲ့လိုပြောတယ်အဲ့တော့မိတို့ဘင်ဖြစ်စေနေမင်းကြီးကကျွန်တော်ရဲ့ကောင်းတဲ့တအားနိကန်တဲ့တအားပူပင်းတဲ့နေအဲ့ဒီနေမှာတအားပူပင်းတယ်အဲ့တော့အဲ့လိုပူပင်းတဲ့အခါမှာနော်နေမင်းကြီးကလည်းကောင်းမွန်မှာပဲရှိတဲ့အခါမှာလူတွေအခြေအနေအမျိုးမျိုးမတူကြဘူးကိုယ့်ရဲ့ကောင်းမှုကုသိုလ်ပေါ်မှာမူတည်ပြီးတော့ဖာယကူလုနာဆူအလာကာဒရီအလာကာဒရီအာမာလီဟင်ဖီလ်အာရကော့ချွေးတွေနစ်နေနေမယ်အဲ့တော့လူတွေကကိုယ့်ရဲ့ကောင်းမှုကုသိုလ်ပေါ်မှာမူတည်ပြီးတော့ချွေးနစ်နေနေမယ်ဖာမင်ဟူမန်ယကူနူအလာကာအလာကာဘိန်တချို့လူတွေကချင်းမျက်စိနှလုံးထိချွေးနစ်နေလိမ့်မယ်။ဝမင်ဟွန်မန်ယကူနူအီလာရူကူဘတ်တိန်တချို့ကဒူးလောက်ထိချွေးနစ်နေဒီချွေးနစ်နေလိမ့်မယ်။အဲ့တော့အားလုံးတနေရာထဲရှိတာဘလို့လို့တဦးနဲ့တယောက်မတူအောင်ညစ်နစ်နေမှာလေဒါဝလာဟူအာလမ်အလ္လာဟ်ရှ်မေဒီအရာအားလုံးကိုဆွမ်းဆောင်နေတော်မူလို့ရှင်ပြုလုပ်နေတော်မူလို့ရှင်ဖြစ်တယ်။အဲ့တော့ကိုယ့်ရဲ့ကောင်းမှုကုသိုလ်မူတည်ပြီးတော့အကုသိုလ်များတဲ့လူကပိုနစ်မှာပေါ့နော်နောက်ဆိုပြီးလားတချို့ကချင်းမျက်စိနှလုံးနှစ်ခုထိညစ်နစ်နေမယ်တဲ့ကိုယ့်ရဲ့ချွေးကတချို့ကဒူးနှစ်ဖက်တိဝမင်းဟွန်မန်ယကူနူအီလာဟိကဝိုင်ဟီတချို့ကဒီခါတိလောက်ချွေးကနော်အကုတူပူများတဲ့လူကအကုတူပူပြီးများတဲ့လူကဝမင်းဟွန်မန်ယူလ်ဂျီမူဟူလ်အာရကူအီလ်ဂျာမန်ဘယ်ပဇနာတိရောက်နေဒါဟာနောင်တမလူနေရဲ့အခြေအနေအချို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီဟာဒီတော်ကိုမွတ်စလင်ကျမ်းတော်မြတ်တယ်မှာကျွန်တော်တို့တွေ့မြင်နိုင်ပါလေတခါအဘူဟူရိုင်ရာဟ်ရာဒီအလ္လာဟူတအာလာအန်ဟူကလည်းကျွန်တော်တို့ဟာဒီသ်တော်တစ်ပုဒ်ဆင့်ပြန်ပေးထားပါလေတဲ့ကောလနဘီယူဆလ္လာလာဟူအလัยဟီဝဆလမ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်မင်းကြားတော်မူလေဆဘအတုန်ယူဇီလ်လူဟူမ်အလ္လာဟူဖီဇီလ်လီဟီယောမလာဇီလ်လာအီလာဇီလ်လူနောင်တမလုံကီယာမတ်နေ့မှာနော်လူ9မျိုးကိုအလ္လာဟ်ရှ်မေကမိမိရဲ့အာရှ်အရေးတော်အောက်မှာခိုလုံးမှုပေးမယ်နော်နေပူခြင်းမခံရဘူးအလ္လာဟ်ရှ်မေရဲ့အာရှ်အလ္လာဟ်ရှ်မေဖန်ဆင်းတော်မူတဲ့အာရှ်ရဲ့အနောက်မှာအောက်မှာအရေးခိုလုံးမှုရကြလိမ့်မယ်လူ9မျိုးအဲ့ဒီ9မျိုးကနံပါတ်1ကဘာလို့လဲဆိုလို့ရှင်အလ်အီမမ်မူလ်အာဒီလူတရားများတော်ကောင်းဆောင်နော်တရားများတော်ကောင်းဆောင်အိမ်မှာဆိုလို့ရှိရင်အိမ်တော်ဦးစည်းပေါ့အเจ้าမှာဆိုလို့ရှိရင်အเจ้าဦးဆရာပေါ့နိုင်ငံတစ်ခုမှာဆိုလို့ရှိရင်တမတာပေါ့နော်ဝင်ကြီးချုပ်ပေါ့ဘယင်ပေါ့တို့မဟုတ်အဲ့တော့တရားမျှတာတော့ခေါင်းဆောင်နံပါတ်1နံပါတ်2ဝရှာဘုနရှာဖီဣဘာဒတ်တီရဘီအလ္လာဟူရှိမေအခါကိုကုကွယ်မှုပြုပြီးတော့ကြီးပင်းလာတဲ့လူငယ်လူရဲ့ကယာမနီမှာအလ္လာဟ်ရှိမေအာရှ်ဟီအောက်မှာခိုလွင်မှုရလိမ့်မယ်တခါဝရဂျူလွန်ကလ်ဘူဟူမူအလကွန်ဖီလ်မဆာဂျစ်ဒ်လူဒူရောက်ကတွေ့နှလုံးသားကအမြဲတမ်းမဆာဂျစ်ဒ်အလ္လာဟ်ရှ်မေအိမ်တော်မစဂျစ်ဒ်ဝူကျောင်းတော်ကိုပဲဆွဲလန်းနေတယ်နော်ငါးချိန်ဝူပြူပူမစဂျစ်သွားဖို့ပဲဆွဲလန်းနေတော်လူနံပါတ်၄ကဝရဂျူလန်နီတဟာဘာဖီလာဟီအစ်တမာအလိုင်ဟီဝတဖာရကာအလိုင်အလ္လာဟ်ရှ်မေကြောင့်ချစ်ခင်ကြတဲ့လူနှစ်ယောက်မျိုးသားနှစ်ယောက်အလ္လာဟ်ရှ်မေအတွက်နဲ့ဆူယုံကြတဲ့အလ္လာဟ်ရှ်မေအတွက်နဲ့သူတို့ကခွဲခွာကြတယ်နော်ဆူယုံခြင်းပဲဖြစ်ဖြစ်ခွဲခွာခြင်းဖြစ်ဖြစ်အလ္လာဟ်ရှ်မေအတွက်ချစ်ကြတယ်အလ္လာဟ်ရှ်မေအတွက်ချစ်ခင်ကြတယ်အလ္လာဟ်ရှ်မေအတွက်တွေ့ဆုံကြတယ်အလ္လာဟ်ရှ်မေအတွက်ခွဲခွာကြတယ်လူနေရောက်အလ္လာဟ်ရှ်မေရဲ့အာရှ်ရဲ့တော်အောင်မှာခိုလုံမှုရေးခိုလုံမှုရလိမ့်မယ်နံပါတ်5ဝရဂျူလွန်တောလဘတ်တူဟူမရာတုန်ဇာတူမန်စီဘီဝဂျမယ်ဖကောလာအင်နီအခါဖူလ္လာဟ်အလွန်ဒီမျိုးရိုးကုန်ရှိပြီးချောမောလာပါတဲ့အမျိုးသမီးတစ်ယောက်ကနော်ဇီနာနော်အူဘီလာကာမကုံကျူးလွန်ဖို့ရအတွက်ဖိတ်ခေါ်တဲ့အခါမှာတောင်းဆိုတဲ့အခါမှာကျွန်တော်ဒီအလ္လာဟ်ရှ်မေကိုကြောက်ပါတယ်ဆိုပြီးတော့ပြောတဲ့သူနော်အဲ့ဒီပြိမှုမကျူးလွန်တဲ့အမျိုးသားပေါ့နော်အဲ့ဒီမျိုးသားလည်းအရေးခေါ်လွန်မှုရမှာဖြစ်တယ်နံပါတ်6ကဝရဂျူလွန်တဆဒ္ဒကာအခ်ဖာဟတ္တလာတအလမရှိမာလူဟူမတုန်ဖီကူယမီနူဟူလူတယောက်ကအလူဒါနာတကူပေးတယ်အလူဒါနာကခုလူတယ်ပေါ့နော်အဲ့ဒါလိုလူတဲ့အခါမှာညာဖက်ကလက်ကလူလိုက်တာကိုပယ်ဖက်လက်တော့မသိဘူးဆိုလိုတာကပြစားမှုမရှိဘူးနော်ဟူဇူဘီလာနော်ပြစားမှုရှင်အဲ့ဒီအလူဒန်းကိုလော့ရှ်မဲလက်မခံဘူးနော်အော်ကျွန်တော်ကတော့ကျမကတော့ဘလောက်လူလိုက်တာတန်းလိုက်တာလူတွေကိုလိုက်ပြောနေတာအခလတ်မရှိဘူးအဲ့တော့ကိုယ့်ရဲ့ညာဘက်လက်ကလူလိုက်တာတော့မှဘယ်ဘက်လက်မသိဘူးဆိုတော့
ဆိုတော့ဒီဘောကအလိုနေမှာအခလတ်အလောရှမဲ့အတွက်ပြုလုပ်တာဘာမှအတိစရာမလိုဘူးလေအလောရှမဲ့အတွက်လုပ်တာဘာဘာသူတိအတိစရာလိုလို့တယ်အဲဒါကြောင့်မလို့ကျွန်တော်ဟက်တွားတဲ့အခါမှာနော်ဒီနေ့ကတော့တမန်တော်မင်း MSC ရောက်ပြီးကာဘာရှိရောက်ပြီးနောင်စုပိလာခဲပေါက်တရနေရောက်ပြီးဓပုံနေရိုက်ပြီးတော့လူတွေကိုတကဘာလုံးကိုဖြတ်ဒါကအခလတ်တိခိုက်တယ်နော်နောင်စုပိလာအဲတော့အမျိုးသားတယောက်ကသူ့ရဲ့ညာဘက်လက်ကလူတန်းလိုက်တဲ့အရာကိုဘယ်ဘက်လက်ကတော့မသိဘူးအဲ့တော့အဲ့လိုလူတန်းတဲ့မျိုးသားတွေလေနောင်တမလုံးနေ့မှာအော်လရှ်မေအာရှ်အီရောအမခိုလုံမှုအေးခိုလုံမှုရလိမ့်မယ်နံပါတ်ခွန်ကတော့ဝါရောဂျူလွန်ဇက်ကာရောလောဟာခါလီယန်ဖာဖာဘတ်အိုင်နာဟူတူဦးတယောက်တည်းရှိတဲ့အခါမှာအော်လရှ်မေကိုကြောက်ရွံ့တတိယပြီးတော့မျက်ရည်နော်ငိုကြွေးတော့သူတူတယောက်လည်းရှိတဲ့အခါမှာအလ္လာဟ်ရှမေအဒရီယာပြီးတော့ကြောက်ရွံ့ပြီးတော့ငိုကြွေးတော့အမျိုးသားဒီလေအလ္လာဟ်ရှမေအာရှ်အရေးတော်အမနော်ခိုလုံမှုရလိမ့်မယ်ကိယာမတ်နေ့ဒါကကျွန်တော်တို့အန်နက်အစ်ဘ်နူမာလစ်ရာဒီယัลလာဟူတအာလာအန်ဟူကဆင်မြန်ခဲ့တဲ့ဟာဒီသ်တော်ဘုံမှာကိယာမတ်နေ့မှာနော်မဟာရှာရ်ကွင်းပြင်မှာအလ္လာဟ်ရှမေကစင်အင်စစ်စင်မြန်မှမစတင်ဘူးမစတင်သေးဘူးအဲ့ဒီမဟာရှာရ်ကွင်းပြင်မှာနေအောင်နေလုံးနေမင်းနေကြီးရဲ့အောက်မှာပူပြင်းစွာပြင်းအချင်းကာလာအများကြီးနေရလိမ့်မယ်ကြိုက်နေရလိမ့်မယ်ဘလောက်တိတယ်ဝါလာအိုင်လန်အဲ့တော့လူဒီကတအားပူလာပြီးတော့မခံနိုင်တော့ဘူးမခံနိုင်တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဘာမိတ်တော်မူလဲဆိုလို့ရှိရင်အီဇာကဲနယောမူလ်ကီယာမာမာဂျန်နတ်စုဘာဒူဟွမ်ဖီဘာဒ်လူဒီကနော်ဝယုံတုံးကားတွေဖြစ်နေလိမ့်မယ်လူညမှာကြောက်ရွံ့ပြီးတော့နော်ကိုယ့်ရဲ့အမိဘလည်းမတီးတော့ဘူးကိုယ့်ရဲ့မိန်းမလည်းမတီးတော့ဘူးကိုယ့်ရဲ့တားသမီးလည်းမတီးတော့ဘူး nafsi nafsi မိမိကိုမိမိပဲပူပန်မဲ့နေမှာလူတွေကဘုသူစီပြီးတော့မလဲဆိုလို့ရှိရင်ပထမအာဒမ်အလိုင်းဆလမ်ကပြီးကြလိမ့်မယ်အာဒမ်အလိုင်းဆလမ်ပြီးပြီးတော့ ishfa lana ila rabbik allah shme tan no ba ma ကြားဝင်ပြီးတော့တောင်းခံမေးပါဒူအာတောင်းမေးပါဆင်းအင်းစစ်ဆေးမှုစပါတော့ဒီခါမှာအာဒမ်အလိုင်းဆလမ်က lastu laha ကျွန်တော်မှာဒီနေ့ကိယာမတ်နေ့မှာရှဖာဂျာဝင်တောင်းခံပေးမယ်အခွင့်အရေးမရှိတော့ဘူးဝလာကင်အလัยကုမ်အီဘရာဟင်အတင်းတို့အီဘရာဟင်စီတွားပြီးတော့တမန်တော်အီဘရာဟင်စီတွားပြီးတော့ပြောကြည့်ပါလားတဲ့ဒုတိယလူတွေကတခါတည်းအီဘရာဟင်အလัยဆလမ်စီပြန်ပြေးတယ်အီဘရာဟင်အလัยဆလမ်ကိုလူသားတွေကပြောတယ်အန်တခလီရူရဟ်မန်အတင်းအလ္လာဟ်ရှမေအချစ်တော်ဖြစ်တယ်ကျွန်တော်တို့အလ္လာဟ်ရှမေထံတော်ဘာမှတောင်းပြီးတောင်းခံပေးပါတဲ့စင်အစ်စစ်ဘုံမြေမြန်ဆာဘူရာတို့ဒုက္ခမှာအီဘရာဟိမအလัยဆလမ်ကလည်းလတ်စတူလာဟာကျွန်တော်မှလည်းအဒီခွင့်မရှိတော့ဘူးဝါလကင်အလัยကုမ်ဘီမူဆာအလัยဆလမ်အတင်းတို့မူဆာအလัยဆလမ်စီတွားပြီးတော့ပြောကြည့်ပါလားလူတွေကလည်းတမန်တော်မြေတမန်တော်မူဆာစီတွားတယ်နော်ဖိုင်အင်နဟူကလီမူလ္လာမူဆာအလัยဆလမ်ကတမန်တော်မြေနဲ့အလ္လာဟ်ရှမေနဲ့အတူစကားပြောခွင့်ရခဲ့တယ်တမန်တော်ဖြစ်တယ်သူစီတွားပြီးတော့ပြောကြည့်ပါလားတဲ့အဲ့တော့လူတွေကလည်းဒီတမန်တော်မူဆာထံပြေးတယ်အမနောမူဆာလည်းလတ်စတူလာဟာကျွန်တော်ဒီနေ့တောင်းပြရမယ်အခွင့်အရေးမရှိတော့ဘူးဝါလာကင်အလัยကုမ်ဘီအီဆာအလัยဆလမ်အတင်းတို့အီဆာအလัยဆလမ်စီတော့ပြောကြည့်ပါလားတဲ့အီဆာအလัยဆလမ်ကရူဟူလာအလ္လာဟ်ရှမေရဲ့ဖန်ဆင်းတော်မူထားတဲ့အထူးဝိညာဉ်ဖြစ်တယ်ဝါကလီမာသူအလ္လာဟ်ရှမေကဖြစ်စေကွန်းဖိုင်ယာကွန်းဖြစ်စေဆိုတဲ့အမိန်တော်နဲ့ဖန်ဆင်းထားတဲ့တမန်တော်ဖြစ်တယ်ဖန်ဆင်းတော်မူထားတဲ့တမန်တော်ဖြစ်တယ်သူစီတော့ပြီးတော့ပြောကြည့်ပါလားတဲ့အီဆာအလัยဆလမ်အဲ့တော့လူတွေကလည်းအီဆာအလัยဆလမ်စီကိုပြေးကြဖာယကူလူလတ်စတူလာဟာကျွန်တော်မှလည်းအဒီအခွင့်အရေးမရှိတော့ဘူးဆိုအီဆာအလัยဆလမ်ကဖြေကြတယ်ဝါလာကင်အလัยကွန်ဘီမိုဟမ်မဒ်ဆလလာဟူအလัยဟီဝဆလမ်အီဆာအလัยဆလမ်ကအတင်းတို့မိုဟမ်မဒ်ဆလလာဟူအလัยဟီဝဆလမ်စီတွားပါလားဆိုပြီးတော့ညွန်လိုက်တယ်ဒုက္ခမှာတမန်တော်မြတ်ကနောက်ဆုံးလူတွေကငါတမန်တော်မြတ်ထံရောက်လာမယ်ငါတမန်တော်မြတ်ကအနာလဟာအနာလဟာအေးငါတမန်တော်မြတ်တွေ့တာအလ္လာဟ်ရှမေတည်တံ့ချင်းမြင့်တော်မူတာတဲ့ခွင့်ရဖြစ်တယ်စီးစင်တော်တခုဖြစ်တယ်ဆိုပြီးတော့တမန်တော်မြတ်ကအလ္လာဟ်ရှမေအာရှ်တော်အမတွားရောက်ပြီးတော့ဥချလိမ့်မယ်အဲ့ဒီနေ့မှာအလ္လာဟ်ရှမေကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုချီးမွမ်းထောပနာပြုခြင်းဇီကီတော်ပေါ့နော်ချီးမွမ်းထောပနာပြုခြင်းစကားတော်ဒီအလ္လာဟ်ရှမေကတမန်တော်ကိုတင် जा ပေးတော်မူလိမ့်မယ်တမန်တော်မြတ်ကအလ္လာဟ်ရှမေကိုချီးမင်းတော်မူလိမ့်မယ်အာရှ်အောက်မှာဦးချပြီးတော့ဝါအခဲရူလဟူဆာဂျီဒန်ထုခါမှာအလ္လာဟ်ရှမေကမိန်တော်မူမယ်ယာမုဟမ္မဒ်အစ်ရဖာရာအစက်ဝကူလ်ယုစမာဝဆလ်တူအတာဝရှ်ဖာတ
都相反。哦，穆罕默德，顶讲毛来吧？顶表，把表么来？顶对，俺心里哪趟着木没？啊，顶当吧？顶对，俺心里背着木没？顶，相反阿当嘛，家稳当看嘛，顶我，喏，家稳当看木过俺心里，心里着木没？所以着，一个路。Allah shmega menja rumu me chao tama no me sallallahu alayhi wa sallam ga chano go menja pyo pya do mu khe de ehri ni ehri shafa'a ni tama no me sallallahu alayhi wa sallam ti da twet phit de ash-shafa'atul uzma lo kho de aji ma song ja win atana taw khan pe chin ta tama no me sallallahu alayhi wa sallam ti da Allah shme chi min no mu ke mu pe do thu mye mu phit de al maqamul mahmud lo lo kho de a da chao mu lo chano azan su pi de naw ma chano dua taw a le no تمام مگه تیم بیه. اللهم رب هذه الدعوة التامة والصلاة القائمة آت محمدا الوسيلة والفضيلة وابعثه مقاما محمودا مقام محمود. چی میشه کاره؟ اچین نیه. ادی نیه. را ادی که ها نامدمنو قیامانیه. اچین نیم آبشده. ချင်းနေချုပ်ဖြစ်တယ်ဒါတိအားလုံးကိုကျွန်တော်တို့ကယုံကြည်ရမှာဖြစ်တယ်ဒီအချင်းတွေများအားလုံးကိုယုံကြည်ခြင်းနဲ့နောင်တမလွန်နေ့ကိုယုံကြည်ခြင်းရဲ့အစိပ်ပိုင်းတစ်ခုဖြစ်တဲ့ဆိုတဲ့အကြောင်းကျွန်တော်တို့လေ့လာသိရှိရပါတယ်ဝလာဟူဆူဘဟာနာဟူဝတအလာအလမ်ဝဆလလာဟူမအလာရာဆူလနာမုဟမ္မဒင်ဝအလာအာလီဟီဝဆာဟဘီဟီအဂျမအင်والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته